1969ခုနှစ်ဩဂုတ်လ13ရက်နေ့မှာဖြစ်ခဲ့တဲ့ရခိုင်ပြည်နယ်စံပြတနာနေ့အခမ်းအနားကိုစစ်တွေမျိုးအခြေဆိုင်နိုင်ငံရေးပါတီတွေလူမှုအဖွဲ့အစည်းတွေနဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေကဒီကနေ့ကျင်းပခဲ့ကြပါတယ်။ဗိုလ်ချုပ်နေဝင်ဦးဆောင်တဲ့တော်လှန်ရေးကောင်စီအစိုးရလက်ထက်မှာပြည်တွင်းကစံစဘာတွေကိုပြည်ပကိုအလုံးရင်းနဲ့တင်ပို့ခဲ့တာကြောင့်ပြည်တွင်းမှာစံရှားပမှုပြဿနာတွေဖြစ်ခဲ့ရပါတယ်။ဒီအထက်မှာရခိုင်ပြည်နယ်ဟာလည်းစံရှားပမှုပြဿနာနဲ့ရင်ဆိုင်ခဲ့ရပါတယ်။စာဝင်ရေးခက်ခဲလာတဲ့ဒဏ်ကိုမခံနိုင်တဲ့စစ်တွေမြို့ကန်တွေကအစိုးရရဲ့စံကူတော်တွေကိုဖောက်ခဲ့ကြတယ်လို့ပြည်ပကိုတင်ပို့မဲ့စံတင်သင်္ဘောတွေကစံတွေကိုလူရက်တဲ့အထိဖြစ်ခဲ့ရတယ်လို့1969စံပြဿနာအရေးခင်းကိုဖြတ်တန်းခဲ့သူတွေကပြောပါတယ်။ဩဂုတ်လ13ရက်နေ့ဗိုလ်ချုပ်နေဝင်အစိုးရကိုအလိုမရှိကြောင်းဆန္ဒပြခဲ့ကြတဲ့တိတ်နဲ့ချီတဲ့မြို့ကန်လူလူတွေကိုအာဏာပိုင်တွေဘက်ကတနက်နဲ့ပြစ်ခတ်ဖြိုခွင်းခဲ့တာကြောင့်လူပေါင်းရာချီတေဆုံးခဲ့ရတယ်လို့လည်းဆိုပါတယ်။အဲ့တော့အစိုးရနိုင်ငံသားကိုဆန်တင်ပို့ရောင်းချတာများပါတယ်။နောက်တကပြည်တွင်းစားသုံးမှုကမလုံလောက်တော့ဘူး။အဲ့ဒီမှာတပြည်လုံးအတိုင်းအတာနဲ့ဆန်ပြဿနာဆန်ရှားပါမှုဖြစ်သွားတယ်။အဲ့ဒီအပေါ်မှာအကြောင်းပြုပြီးတော့ဆန်ရှားပါမှုပြဿနာဖြစ်တယ်။ရခိုင်ပြည်မှာကြတော့အဲ့တော့အခြေအနေကတော်တော်လေးအထိမခံနိုင်တဲ့ကိစ္စတစ်ခုဖြစ်သွားပြီးတော့တော်တော်လေးပြင်းပြင်းထန်ထန်ဖြစ်သွားတဲ့အခြေအနေတစ်ခုလို့ပြောရင်ရတာပေါ့။တိတ်ခတ်ခံရတယ်၊ထိခိုက်တယ်၊ဒဏ်ရာရတယ်၊သေဆုံးတယ်။နော်အဲ့ဒီအနေအထားလေးတွေတော့ဒါကိုယ့်ရဲ့ကိုရွေးမြင့်မြင့်ကိစ္စစစ်တွေတက်သူကွန်ပျူတာတက်သူနဲ့နှီးပညာတက်သူတွေကတက်သူចောင်းသားចောင်းသူတွေကလည်း49နှစ်မြောက်စံပြတနာနေ့အခမ်းအနားကိုစစ်တွေမျိုးအာရက်ခါဖောင်ဒေးရှင်းဖုံးတော်ကြီးចောင်းတိုက်မှာဒီကနေ့ပြုလုပ်ခဲ့ကြပါတယ်ကျွန်တော်တို့ရခိုင်ပြည်ကတိတ်ဆန်စဘာပေါ်ဒီဒေတာပါဒါပေမဲ့ဒီလောက်ဆန်စဘာပေါ်ဒီဒေတာတစ်ခုကိုဘာရောက်နဲ့ဒီလိုလောက်ရတာလေပေါ့နော်ကျွန်တော်တို့ဒါဟိုအုပ်ချုပ်သူအစိုးရတွေကဘာရောက်နဲ့ပြည်သူလူထုကိုဒီလိုမျိုးလုပ်ခဲ့ရတယ်လေဒါကိုကျွန်တော်တို့ကသင်ခက်စာယူတာအုပ်ချုပ်သူတွင်တဲ့စားကသင်ခက်စာကပိုကောင်းပြီလို့ထင်ပါတယ်။ဘာရောက်လို့ဆိုတော့သူတို့လုတ်ခဲ့တဲ့အလုပ်ဖြစ်တဲ့အတွက်ကျွန်တော်တို့ကြောက်သူကြောက်သားတွင်နဲ့ကတော့အမတန်မှဝမ်းနည်းမှုခံစားရတယ်လေ။ရခိုင်စံပြတနာအရေးခင်းကိုကိုရိုင်းကြုံခဲ့တဲ့ရခိုင်ပြည်နယ်အမျိုးသမီးကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးကတော့သူ့အနေနဲ့စံပြတနာအရေးခင်းမှာအသက်ပေးဆက်ခဲ့သူတွေအတွက်နှစ်စဉ်ဩဂုတ်လ13ရက်နေ့ရောက်တိုင်းတိုင်းရင်းသားအလုံးကအမြတမ်းပေးဝင်မှုတွေပြုလုပ်စီလုပ်တယ်လို့ဆိုပါတယ်။နောက်ထပ်မွေးလာမဲ့သားသမီးတွေအားလည်းဒီနေ့ကိုမမေ့ပဲနဲ့ပေါ့နော်။အမြတမ်းဝေသေးစေချင်တယ်။ပြီးတော့လည်းရခိုင်ပြည်မှာဒါမျိုးဒီလိုငရဲကမ်းမျိုးရောက်တဲ့အချိန်မျိုးကြုံခဲ့ဘူးတယ်ဆိုတာကိုလည်းပဲတတိယချီးစီချင်ပါလေ။59နှစ်မြောက်စံရှားပမှုပြဿနာနေ့အခမ်းအနားတွေကိုဘူးတီတော်မောင်တော်ရသေးတော်နဲ့ရခိုင်ပြည်နယ်ကတခြားမျိုးတွေမှာလည်းကျင်းပပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။